ောက်ခံဒီလုံးလေးအင်ထရိုဝင်လေးကိုကြားပါပါကိုခင်ဝိုင်းကြီးရဲ့နာမည်ကျော်တဲ့ချင်းကိုတိုးကြီးပြန်ဆိုထားတာဆယ်ဘွန်ငါတို့အပြင်ကျွန်တော်ငငယ်ကတော့ဒီချင်းလေးကလင်းတဲ့အိဗယ်ရှိလိမ့်မယ်လို့မထင်ခဲ့ဘူးဆိုလို့ကောင်းတဲ့တန်စင်လေးနဲ့တံပြန်လိုက်អော်လို့ရှိရင်တစုံတရာရင်ထဲမှာခံစားရတလောက်ပဲရှိခဲ့တာပေါ့ဒါပေမဲ့ဒီနေ့ချိန်ကျတော့ဘဝရဲ့တာဝန်တွေကိုကြီးပွင့်စွာဆောင်ရွက်ခဲ့ကြသူတို့အင်ကိုပြန်တဲ့အချိန်ဖြစ်နေပြီခက်ခဲကြမ်းတမ်းတဲ့သုံးနှစ်တာကာလတော်ထဲမှာအဆိုးအဝါဆုံးအကြမ်းတမ်းဆုံးပင်ပန်းဆုံးဝမ်းနဲ့ဝယ်ကောင်းဆုံးမောဟိုက်ဆုံးစိတ်ပူပန်မွေကောင်းဆုံးအခြေတွေကိုဖျက်ချော်ခဲ့ကြပြီခုဆိုရင်မြို့ပေါင်း36မြို့ထိကိုပြည်သူတော်လိုက်တပ်ဖွဲ့တွေကတင်ပိုက်ပြီးတော့ဆယ်မန်ငါတို့အိမ်ကိုစတင်ပြန်လာကြတဲ့အချိန်ရောက်ပါပြီမြို့ပေါင်း36မြို့ဆိုတဲ့ဇာတ်လေးကစကလုံး၄လုံးပဲရှိတာဒါပေမဲ့ဒီမြို့ပေါင်း36မြို့ကိုပြည်သူအုပ်ချုပ်မှုအောက်ပြန်လည်ရောက်ရှိဖို့စစ်မှန်တဲ့လွတ်လပ်သောလူမှုဘဝတွေပြန်လည်ရရှိဖို့ရက်ဆက်ကြမ်းကြုတ်ရက်ဆက်တဲ့ဖက်စစ်ကြမ်းဖက်တွေရဲ့စီမိုးဖိနှိပ်အနိုင်ကျင့်မှုကနေပယ်ဖျက်နိုင်ဖို့အတွက်ပြီးဆက်ခဲ့ကြတဲ့ခြေပွင့်လေးတွေကတော့အများကြီးပါကျွန်တော်အခုရောက်နေတဲ့နေရာဒီနေရာမှာဆိုရင်အခုရက်ပိုင်းအထိဒီနေ့အထိတိုက်ပွဲတွေစတိုက်ရှိနေပါလေကျွန်တော်နဲ့အနီးဆုံးနေရာမှာခြေလင်းချင်းမြန်တရင်ကြီးတွေကိုတော်လိုင်းတက်တွေကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်နေပါတယ်လေကြောင်းကလည်းတောက်လျှောက်ဆိုသလိုရဟင်းနေလင်းနေနဲ့ဖက်စစ်ဂျမ်းဖက်တပ်ဖက်ကလည်းအပြင်းထန်ပုံကျဲနေပါတယ်ဖက်စစ်ဂျမ်းဖက်တပ်ဖက်ကနီးပညာအသာစီးတစုံတရာရလာတဲ့အတွက်ကြောင့်တော်လိုင်းတက်ဖွဲ့ကထိခိုက်ဆုံးရှုံးမှုတွေလည်းဒီရက်ပိုင်းတော်များများရှိခဲ့ပါတယ်နီးပညာရကျွန်တော်တို့တစ်ခွက်နောက်ကျသွားလို့ပါပဲကျွန်တော်တို့ရဲ့ drone တွေကိုပြန်မတက်နိုင်အောင်အကြဖက်တက်ဖက်ကနီးပညာမြင့်တဲ့လေရင်တွေပြန်ဝဲပြီးဂျမ်းပါတွေတက်ဆင်ထိ ंछ ုပ်ဖျက်ချနိုင်ခဲ့တယ်တချို့နေရာတွေမှာဆိုရင်အဲ့ဒီလေရင်ဘဝကျဲချတဲ့ရှစ်လုံးဆယ်လုံးလောက်ရှိတဲ့ဘုံဒီတွေမြို့အနှံ့နေရာနဲ့ကျဲချတော့မြို့ကိုဝင်ရောက်စင်းစင်းသိမ့်ပိုက်နေတဲ့ဒေါ်လင်းတက်ဖွဲ့သူရဲကောင်းလေးတွေကျွေလွင့်ကြတယ်ဒီနေ့ဆိုကျွန်တော်မြို့တစ်မြို့အနီးနားထိမီးလောင်မြင်ကြီးလိုဖြစ်နေတဲ့မိကိုတွေမုန်းလိုက်တက်နေတဲ့မြို့တစ်မြို့အနီးနားထိကျွန်တော်ရောက်ခဲ့ပါတယ်ရောက်ခဲ့ပြီးတော့တကြော့ပြန်ပေါ့တလဲစီနာလူနာလက်နက်မနာပဲတိုက်ပွဲဝင်နေတဲ့တော်လန်ရေးတပ်ဖွဲ့ဝင်တရွေးကောင်းလေးတွေအသက်18-20လူငယ်လေးတွေကိုကျွန်တော်ကားနေသူတို့ကိုမြို့ဝနေကြိုးပြီးတော့သူတို့တပ်စခန်းရှိရာကိုတည်ယူပို့ဆောင်ခွင့်ရခဲ့ပါတယ်ကူညီခွင့်ရခဲ့ပါတယ်ရခဲ့တော့သူတို့တွေတရားတချို့နဲ့စကားပြောရတယ်လမ်းမှာကျွန်တော်စီထည့်နေတော့ဆိုင်ကင်းနဲ့မောင်းလာတဲ့နှစ်ယောက်ကတချို့ပြန်ပြေးလာပြီးကျွန်တော်ကိုဝန်သားရလာနှုတ်ဆက်ပါတယ်ဆင်မြေပြင်နားထီရောက်နေတယ်ဟိုမနေ့ကတော့ကျွန်တော်ကခိတ္တပဲရောက်သွားတာပါမြို့သိမ်းနေတဲ့စစ်ပီတော်တွေကိုတွားပြီးစိတ်ခွန်အားပွားပေးတာပါဒါပေမဲ့ကျွန်တော်တိုက်နေတယ်လို့သူကထင်ပြီးတော့ကျွန်တော်အတင်းသူ့အိတ်ထဲကရှိတဲ့မှာပတ်စံနေတသောင်းနဲ့အထက်လိုက်ကြီးကိုထုတ်ပြီးတော့ကျွန်တော်အတင်းထုတ်ပေးပါတယ်လူရာသုံးမှာဒေါ်လန်ကြီးအောင်မြင်ထိတိုက်ပေးပါဆိုပြီးလာပေးပါတယ်ဒါပေမဲ့ကျွန်တော်ကလက်မခံရပါဘူးတကယ်ကိုဘဝအသက်ပေးဆက်ပြီးတိုက်ပွဲဝင်နေတဲ့ကျွန်တော်ကနောက်မှာပါတယ်ဇလိငါရောက်တော့ရှိတဲ့တော်လိုင်းသူရဲကောင်းလေးတွေကိုပေးလိုက်ပါလို့ကျွန်တော်ပြောလိုက်တော့သူလည်းဝမ်းသာအရပေးသွားချပါတယ်ကျွန်တော်ပြောချင်တာကဆယ်မွန်ငါးလေးတွေရဲ့အိမ်ပြန်သူတို့တွေကိုတင်းပြီးတော့ကျွန်တော်ကနောက်မှာတင်းလမ်းတစ်လျှောက်မှာရှိတဲ့တော်လိုင်းတပ်ဖွဲ့တွေရဲ့စစ်စေးဂိတ်တွေကိုကျွန်တော်ဖြတ်သန်းတဲ့အခါမှာအထူးသတိပြုမိတာတစ်ခုကခြေထဲကနေပြန်လာတဲ့ရော်လိုင်းတက်ဖွဲ့တွေကိုလမ်းတစ်ချောင်းမှာတွေ့တဲ့တဟင်းသားတွေကလည်းမပြုံးတုတ်တုတ်ပြုံးတုတ်တုတ်အပြုံးနေနဲ့အားရဝန်းတာကျင်းက်ကူကြီးနဲ့အကြည့်တွေနဲ့ကြည်ပြီးတော့ဂုံပြူတယ်လမ်းမှာကိုင်းရံဆိုင်လေးခဏရက်တော့လေကိုင်းရံဆိုင်ကလိုအပ်တဲ့ဟာတွေအတင်းထိုးပေးတယ်နော်ပြည်သူပြည်သူလူထုရဲ့ချစ်ခင်မှုကိုရရှိတဲ့တော်လိုင်းကြီးတပ်သားလေးတွေရဲ့ဘုံယူပွဲရပေါ့ပို့ပြီးတော့ကျွန်တော်တိမှတ်ပြုမိတာကလမ်းတစ်ချောင်းစစ်စေးဂိတ်တွေမြို့ဝင်မြို့ဝင်တွေရွာဝင်တွေမှာစစ်စေးဂိတ်တွေရှိတယ်အဲ့စစ်စေးကိတ်ကြီးဆိုရင်သူတို့တော်ဝင်အတိအကျထမ်းဆောင်တယ်ဗျဘလောက်နေပူနေပေးစီတီမဲလေးတွေဆောင်းဖြတ်သောဖြတ်လာတွေကိုတီအကျရင်ကျေးပြူပြူငါးနဲ့သူတို့စစ်စေးကြတယ်တနအသင့်ထားပြီးတော့လူညွှန်းသတိအပြည့်ရှိကြတယ်ဒီမှာကျွန်တော်ကသူတို့ကိုအတိမတ်ပြုတ်လိုက်မိတာတခုကခြေထဲကနေပြန်လာတဲ့ဒေါ်လိုင်းတက်ဖွဲ့တွေတည်ဆောင်လာတဲ့ကျွန်တော်တို့ကသူတို့ဂိတ်စကန်နာရောက်လာပြီဆိုတာနဲ့ကားနောက်မှာမြင်နေရတော့ဗောကြောပွေးတီလွယ်လို့ဘူဒီပတ်တီနဲ့ပြီးညက်ပတ်ပြီးနေတဲ့ဒေါ်လိုင်းတက်ဖွဲ့တွေတနကိုစီလွယ်ပြီးတော့တချင်းတကြော်ကြော်နဲ့
ပြောလာကြတယ်သူတို့အိမ်ခဏပြန်လာတာဟိုမတည်ပဲပြန်လာကြတာဆိုပြောလာကြပြောလာကြတော့အေးရွာဝင်စစ်စေးဂိတ်တိုင်းကကျွန်တော်တတိထားမိတာကားအရှိန်နဲ့လာတာကိုမြင်ပြီးဆိုတာနဲ့ရှေ့တန်းကပြန်လာတဲ့စစ်တီတော်တွေမှန်းသိရတယ်မျိုးသမီးတွေပဲဖြစ်မျိုးသားတွေဖြစ်ထီးဖွင့်ပြီးတော့သူတို့စစ်စေးနေရာဖြစ်ဖြောင်းဆိုထီးကိုပိတ်ချလိုက်ပြီးတော့ချစ်ချင်းထီးကိုဘေးကိုပိတ်ချပြီးတော့တတိကိုမတ်နေအောင်ဆွဲပြီးတော့လေးပြူလာအကုန်လုံးလေးပြူလာ၁၀ယောက်ရှင်း၁၀ယောက်လုံးကရောက်တဲ့နေရာကနေပြီးတော့ဒီရှေ့တန်းပြန်လာတဲ့စစ်တီတော်သူရဲ့ကောင်းကြီးရဲ့ဆယ်လမွန်ငါးတွေအပြန်လေးပြူလာကျွန်တော်ကားမောင်းနေနေမြေတော်ဝဲသူတို့ဒီတွေရဲ့ရဲဘော်ရဲဘက်ချင်းအရာရှိပါလို့ဘာလို့ညာလို့ဆိုရေးပြတော့မဟုတ်ဘူးနော်သူတို့ရဲဘော်ရဲဘက်ချင်းအသက်ဘဝခန္ဓာစရီးပြဆက်ပြီးတော့တိုက်ပွဲဝင်ခိတ္တနောက်တန်းပြန်လာတဲ့စစ်တီတော်တွေကိုရွာဝင်မြို့ဝင်အပြည်သူတွေနဲ့အတူတော်လိုင်းတက်ဖွဲ့ကင်းဂိတ်ဆောင်နေတဲ့ဖွဲ့တွေကစနစ်တကျအရေးပြုကျွန်တော်ရဟန်းကိုကြည်နူးရတယ်သူတို့ရဲ့စီကံရှိမှုစနစ်တကျရှိမှုအချင်းချင်းလေးစားယူတည်မှုဒါတော့မှသူတို့ကတက်ဖွဲ့ချင်းတွေတူကြတာမဟုတ်ဘူးနော်သူတို့ဆိုဘယ်တက်ဆိုဘယ်မျိုးရဲ့ PDF တက်မှတရင်မှဘလော့ဘလော့ပထောင်ဘလော့ဘလော့သူကဘယ်မျိုးရဲ့ PDF တရင်ဘလော့ဘလော့တိကျလာလည်းမဟုတ်ဘူးဒါပေမဲ့သူတို့မျိုးရာကိုဖျက်လာပြီဆိုလို့ရှိရင်ဒီလိုမျိုးအလေးယူပြကြတယ်မနေ့တော့ဆိုရင်ကျွန်တော်ဝမ်းနဲ့ကြေကွဲပွဲရာဇာပနသူရဲ့ကောင်းတူရဲ့ဇာပနအကြောင်းလေးကျွန်တော် YouTube မှာတင်ပြထားပါတယ်ဒါမနေ့တော့ကျွန်တော်ရောက်ခဲ့တယ်အဲ့ဒီမျိုးသိန်းတက်ပွဲမှာအသက်ပေးဆက်ဆွံ့လွတ်သွားတဲ့စစ်သူရဲ့ကောင်းလေးရဲ့ဇာပနသူရဲ့မျက်နှာကိုတီချာချာဒီကောင်တလာလေးပေါ့နော်သုံးနှသားပြားလေးနဲ့ဖြစ်တယ်လို့ရိုက်ထားတဲ့ကောင်တလာလေးထဲမှာလဲလောင်းနေတယ်ညကွင်းနေမှာလဲသူဒံရရရထားတော့ညကွင်းပြီးတော့ဒီဒံရလေးနဲ့ပေါ့နော်သူ့ကိုကြောကုန်းကို6ချက်ဖောက်ဝင်ထားတယ်တဲ့ဒရော့ဘုံကကျလာတဲ့အစနာလေးပေါ့နော်ကျွန်တော်ပြောချင်တာကရင်းရင်းစွာနဲ့တိုက်ပွဲဝင်ရင်ပြည့်စက်ဆွံ့လွတ်သွားတဲ့သူရဲ့ကောင်းကိုဇာပနကျင်းပကြတဲ့အခမ်းအနားအားလုံးဟာအန်ကျိလေးရဲ့တိတ်ဆိတ်လေးမူကျွေးရင်လည်းအတမထွက်ဘူးရည်ရည်ဝိုင်းပြီးတော့အားလုံးဟာကြာဆုံးသွားလိမ့်တယ်သူရဲ့ကောင်းစစ်ယူနီဖောင်းစမှတ်ကြကြဝတ်ထားတဲ့စစ်သူရဲ့ကောင်းရဲ့မျက်နှာလေးဝိုင်းကြည့်ပြီးတော့ရဲဘော်ရဲဘက်အချင်းချင်းကသူတို့ရဲ့ဒေသယူရခေါင်ရင်လေးတွေကိုလည်းနည်းနည်းလေးရဲဘော်လေးကကြာဆုံးသွားတဲ့ရဲဘော်လေးပါဇက်ထဲကိုနည်းနည်းလေးလာလောက်ထက်ကြလာတိုက်တယ်ပေါ့နော်မင်းနောက်ဆုံးခီးအတွက်အရုံနောက်ဆိုရင်မတိုက်နိုင်ဘူးကျွန်တော်ကြည့်ရင်လည်းမြေကြီးလေးဝေရတယ်။သူ့ရဲ့မိဘနှစ်ပါးလည်းဘေးမှရှိပါတယ်။မြင့်မြတ်စွာတိုင်းပြည်အတွက်ပြည်နယ်အတွက်လူသားအားလုံးအတွက်လွတ်လပ်ခွင့်အတွက်အသက်ပေးဆက်သွားတယ်။သူ့အသားကိုကြည့်ရင်မြေကြီးဝိုင်းတော်လည်းပဲဂွန်ယူနီယံရှိတဲ့ဖခင်ရဲ့အကြည့်ကိုကျွန်တော်ဒလီစားဂုဏ်ပြုခဲ့ပါတယ်။ဒီထက်ပိုပြီးတော့လွမ်းဆွတ်စရာလည်းကောင်းတယ်၊ကြည်ကွဲစရာလည်းကောင်းတယ်ဖြစ်စီပြီးပြီးခဲ့တဲ့နေ့ရက်သူရဲ့ကဖြစ်ခဲ့ပါသေးတယ်။ဒါကဘာလဲဆိုတော့အဲ့မျိုးသိန်းတိုက်ပွဲတစ်ခုပေါ့ဆင်နွှဲနေတယ်မကြသေးဘူးနော်။သုံးလေးရက်ပဲရှိသေးတယ်။ဆင်နွှဲနေတဲ့ PDF ရဲဘော်လေး689ပေါ့။သူတိုက်ပွဲမှာအပြင်းထန်ဒဏ်ရာရသွားတယ်။သွေးထွက်တယ်သွေးအရန်တုံ။ခက်တာတော်လိုင်းဘက်မှာလည်းနီးဆက်ရဆေးရုံမဆေးကန်းတော့အသက်ကြီးဆေးတူလည်းလွယ်လင့်တကူမရှိဘူးပေါ့။ဆေးရုံဆေးကန်းတွေပို့မယ်ဆိုရင်လည်းအတော်ခက်နဲ့တေပို့ရတာတခါတလေဆေးရုံတွေရောက်ဖို့နေ့ရက်၃ရက်ထံပိုးသွားပို့ရတာရှိတယ်။အဲ့ဒီပြီးခဲ့တဲ့၃ရက်ကပြင်းထန်ဒဏ်ရာရသွားတဲ့ရဲဘော်လေးကသူ့ရဲ့ဒဏ်ရာကိုသူကြည့်ပြီးတော့တဲ့။နာကျင်နေတဲ့ကြားတကယ်သူ့တငယ်ချင်းတွေကိုပြောခဲ့တယ်ဆိုတဲ့စကားလေးကျွန်တော်ယေတုမနာကြည်ကွဲခံစားရတာ။အရေးပေါ်လေးကဘာပြောခဲ့လဲဆိုတော့သူဒဏ်ရာတွေပြင်းထန်လေရတော့တငယ်ချင်းနဲ့ရဲဘော်တဲ့သူနဲ့တိုက်ဖို့တိုက်ဖို့ရေးဖို့ငါအခေါင်းကိုတဲ့လှလှလေးလုပ်ပြီးတော့တဲ့ပြီးတော့ငါအခေါင်းနဲ့ကိုတဲ့ငါကောင်မလေးရဲ့တပ်ပုံလေးပါထည့်ပေးလိုက်တော့သူ့ပြန်တယ်လာတယ်စေုံရောက်တော့အသက်မမီဘူးပေါ့သူကြဆုံးသွားတယ်သူရဲ့ကောင်တလာလာလေးတွေကိုဒီကောင်မလေးရဲ့တပ်ပေါ်မှာထည့်ပြလိုက်ပါလေ။အဲတော့ဆယ်လမွန်ငါးတွေအိမ်ကိုပြန်လာကြပါလေ။တချို့တွေလည်းမြင့်မြတ်တဲ့ဘုံဘွားရှိပြန်သွားကြတာပေါ့။အဲ့တော့ပြည်သူတွေအနေနဲ့ဆယ်လမွန်ငါးလေးတွေရဲ့ပြဆက်မှုတလေးစားတပ်ဖို့ထားပြီးတော့နော်။စောစောကငါးခေါင်းထဲကိုငါးရဲ့ခေါင်းတလာတွေကို
ကောင်မလေးရဲ့ဓာတ်ပုံတွေထည့်ပေးလိုက်ပါဆိုရဲရဲဘော်တွေဘလောက်တော့များနေလဲကိုချင်းစားပြီးတော့တော်လိုင်းကြီးအမြန်ပြပြအောင်ဝိုင်းကူညီပေးပါလို့ကျွန်တော်မှတ်ချက်လိုက်ပါစေနော်